မင်္ဂလာပါကျွန်တော်တို့ရဲ့နိုင်ငံသူနိုင်ငံသားများအားလုံးမင်္ဂလာပါဝါစိန်နှစ်ပြပြည်သူများအားလုံးပြီးကျင်းကြပါစေပြီးကျင်းကြပါစေမြန်မာပြည်ကြီးလည်းအမြဲတမ်းကျင်းပါစေတိုင်းပြည်ပြည်ကွယ်ပြည့်စုံမဲ့ဒီအန်ဒရယ်ဆိုကနေဆောင်ကွင်းကင်းလွတ်နိုင်ကြပါစေအခုကြောက်စီလာတဲ့နှစ်သက်1386ခုနှစ်နှစ်သက်ဟာလဲမြန်မာပြည်နဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးအတွက်ဒီအန္တရာယ်ဆိုးများမှကင်းလွတ်နိုင်သောကပ်ဆိုးများဒုက္ခဆိုးများမှကင်းလွတ်နိုင်သောနှစ်သက်ဖြစ်ပါစေဆုတောင်းပေးပါရစေ။မတွေ့တာကြတော့မိတ်ဆွေတွေက Viber နေပြီးတော့မှလာလာပြီးတော့နှိုးဆော်တာပေါ့ဗျာနော်။ဒါဒီသူကအရန်ပူတော့ကိုလည်းကျမ်းမာရေးကသိမ့်မကောင်းအဲ့တော့ဒီကတော့တိုင်းရင်ပြည်အကြောင်းစဉ်းစားရင်အဲ့လိုမပြောတော့အဲ့လိုမပြောရင်ကိုကျမ်းမာရေးနဲ့သိအဆင်မပြေအရှရာဝန်ကလည်လေလေရင်တည်းကြာအခုညညတနာရီ7မိနစ်ရှိလေရင်တည်းကြာမနေ့ကဟုတ်တယ်20နှစ်ညပေါ့20နှစ်ညလဲမနေ့ညပေါ့ဟုတ်တယ်လေရင်นี่ဒီချိန်လဲသွားနေတာကိုယ်လည်းအိတ်မပြောညပါ ਈ ပုံစံကျဲတယ်အဲ့တော့ဆရာဝန်ကလည်းအဲ့ဒီပြက်တာတွေကတမ်းမိုက်ကိုတမ်းမိုက်ရင်းနဲ့ပေါ့ဗျာနော်ဆိုတော့တိတ်မစင်စားခိုင်းဘူးမစင်စားလည်းမရဘူးဗျာအခုနောက်ခေါင်းထဲကိုရဲရောက်လာအဲ့မှာတင်းတွေဖတ်လို့ရှင်စိတ်ထဲမှာအဲ့တော့လောလောဆယ်များဝီအကြောင်းလေးတချို့ကလည်းတီးချင်တော့ကိုကတော့တချို့ကိစ္စတွေတော့အဲတော်တော်နည်းနည်းစားတီးတာပေါ့ဒီနော်ဒါပေမဲ့ live မပြောတော့အဲ့ဒီဟိုဘက်ဒီဘက်လော်နေတာတွေသတင်းဌာနတွေကြီးတော့ဩသူတို့လည်းသူတို့ထင်ရတယ်ပြောနေကြအဲ့လိုဖြစ်တယ်ဗျအခုတော့ညဝရီညဝရီမှာကိုညီတွေလည်းရှိတယ်လေနော်ညီရှိတယ်အမရှိတယ်မဲဆောက်မှာတော့တူလေးနှစ်ယောက်ရှိတယ်ကိုညီမလေးရဲ့ตาမဲဆောက်မှာတမင်းဆိုင်ဖွင့်ဒါပြီးတော့အဲ့ဒီမှာပဲမဲဆောက်မှာမွေးတော့သူကထိုင်းနိုင်ငံသားရလာပါလေတော့ကိုလည်းမသိဘူးအဲ့ဒီမှာပဲကြောင်တက်အဲ့ဒီမှာပဲအခုအလုပ်လုပ်မဲဆောက်မှာဆိုတော့အခုမဲဆောက်စီရုံမှာလဲ PDF တွေကင်းယူနေတော်တော်တိတ်တိတ်တူစီကားနေတယ်လို့ပြောတယ်ဗျဒီမှာမနေ့ကဒီမနေ့ပေါ့လေနော်ဒီမှာလဲတင်တိုက်ပွဲတဲ့21ရက်4လ2024ရက်နေ့တိုက်ပွဲတင်နောက်ဆုံးရအခြေအနေတဲ့အကြံဖက်သမားများအားတမရော်လီမှမနေ့6နာရီ9နာရီအချိန်ခန့် Jet Fighter ဖြစ်3ချိန်လာရောက်ဘုံကျဲပြီတဲ့ယခုအချိန်ထိညင်သက်နေကြောင်းသိရှိရတယ်တဲ့အချမ်းဖက်သမားများဤ dead body 200 300ခန့်ဒီတဲ့ချစ်ကြည်ရတရာနှစ်ပတ်လေတွင်ပြန့်ကျဲနေကြောင်းသိရှိရပါသည်ရဲ့အဲ့လိုလေတွေ့ရဗျာနော်ဟုတ်တယ်မနေ့ကဒီအချိန်လဲလေရင်နေပြန်လေရင်စံနေကြားရအောင်အခုလဲခုနကတော့တစ်ချက်ပဲသွားလဲတော့မသိဆိုတော့အဲ့မှာဒီချိန်ဘုံကျဲတာတော့တော်တော်ထိရောက်တယ်လို့ပြောတယ်။သတင်းပေးလေးလည်းရှိတာ။ဒီ PDF N KNU ပေါ့သူတို့ရှိနေတဲ့နေရာတွေပေါ့ဗျာ။သူတို့ထိန်းချုပ်ထားတဲ့နေရာတွေ။ဘယ်မှာရှိတယ်ဘယ်နေရာအဲ့ဒါမျိုးတွေ။အဲ့ဒီနေရာတွေအတိအကျနှိပါးကိုဘုံကျဲနိုင်တော့တော်တော်အထိနာတယ်
ยานั่นฉีบิ๊ดเตะเลยยานายาก็เลยอันตรายอยู่อันนี้อูเปลี่ยนสู้ตัวได้เนาะอารมณ์จนเราเรียนเมษวยอารมณ์ว่าตีเนี่ยตะเรนเนี่ยตีบิ๊ดอ่ะวะเนาะตะเรนที่2ข้อ5ใต้ยังไอ้ประมาณเนี่ยตะดาเอาตัวชอบอยู่ไอ้ดิมาလုံးညင်းတဘုံညအဲ့ဒီမှာစဖြစ်တော့စကွေနေညပိုင်းအနေစပြီဒရဘုံနဲ့ကင်းယူကကင်းယူပီဒီအက်ပေါ့ဗျာသူတို့ပူပေါင်းဖွဲတယ်တွားပြီးတော့မှကျဲတယ်ပြီးတော့ညပိုင်းကြတော့ဒရဘုံနဲ့ကျဲတာ9နာရီလောက်ဗျာည9နာရီလောက်အဲပြီးတော့တကောင်ကျော်လောက်ကြတော့ဝင်စည်းတာပေါ့အင်အားအလုံးရင်းလာတိုက်ပေါ်အကြီးကျယ်ဖြစ်အဲ့မှာဒီဘက်ကလေကြောင်းကလည်းဟုတ်ကဲ့အဲ့လိုမျိုးတွေပေါ့ဆိုတော့အခုတော့တော်တော်အထက်ကြဆုံများတဲ့အထက်ခိုက်တန်ရရတာလည်းများပြီးတော့ဒီ KNU ဥပအောင်ဖဲပေါ့ဗျာ PDF ပြောပါတယ်ရောအကုန်လုံးအဲ့ဘာတွေလို့အဖွဲ့တွေစုံမှာပေါ့ဗျာသူတို့အင်အား2000 3000လောက်ရှိတယ်လို့ပြောတယ်နော်ဆိုတော့အဲ့ဒါပြန်ဆုတ်သွားတယ်ဗျာဟုတ်ကဲ့ဆုတ်သွားပြီးရင်ဒီကောင်တွေတကြောပြန်လာအောင်မှာပေါ့ဗျာနော်ကြော်ဒီကြော်ပြန်လာအောင်ပါအဓိကကတော့ကျွန်တော်တို့ဒီကနေပြီးတော့မှတမတော်ကနေပြီးတော့အဲစကူသွားတာတွေလဲသူကလည်းရောက်ပြီးပြောတယ်ဗျတကယ်တမ်းကျတော့အင်းနဲ့အာနဲ့အလုံးရင်းနဲ့ကြီးချောင်းရောလေချောင်းရောထိမ့်ပြီးတော့မှသွားမယ်ဆိုရင်တော့အမြန်တက်တက်ရောက်မှာပေါ့လေနော်လေချောင်းကလည်းဝေဟင်ကနေပြီးတော့မှအဆောင်သဘောမျိုးပေါ့ဒီဘက်ကကြီးချောင်းကလည်းတန်ကြက်ကကားတွေတင့်ကားတွေအဲ့ဒါမျိုးနဲ့ပြင်းရှင်းရှင်းပြီးတော့မှတက်သွားရင်လမ်းမှာတော့ကားမိုင်းထောင်လာတာတွေပဲတော့ရှိနိုင်တာပေါ့ဒါပေမဲ့ကားမိုင်းထောင်မှုဆိုတာကလွယ်တော့မလွယ်ဘူးပြ။ဘာကြောင့်လဲကတ္တရာလန်ကြီးကိုဖောက်ပြီးတော့มาထောင်းมาနေတော့ကားကတကယ်တမ်းသွားရင်ကတ္တရာလန်ကနေသွားမှာ။တချို့တရားတွေလည်းချိုးရတယ်လို့ရှိကောင်းရှိနိုင်တာပေါ့ဗျာ။ဆိုတော့ဘလို့ပဲဖြစ်ဖြစ်ဒီကွန်ကရစ်နဲ့မြောက်တွေကြာတင်ကန်းကြီးနောက်ကြာတော့ခရီးရသာဘလောက်မှမရှိတာ။အဲ့ဒီတောက်ဆောက်က KNU ကရှိတယ်။ရှိတော့တောင်ကုန်းတွေကလည်းရှိတော့အဲ့ဒီကနေပြီးတော့စနိုက်ပါတွေပိုင်းနဲ့သူတို့ကဒီလိုမျိုးတွေပေါ့။ဒါတွေကိုလေချောင်းကလည်းထိမ်းပြီးတော့ရံပြီးတော့မှကြီးရည်လေပေါ့ရေတော့မပါဘူးပေါ့ရေတက်တော့မပါဘူးကြီးချောင်းနဲ့လေချောင်းနဲ့အဲ့ဒါမျိုးအင်းနဲ့အာနဲ့အလုံးရင်းနဲ့ပြည့်စင်စင်တင့်ကားတွေအဲ့လိုတန်ကြရကားရအဲ့ဒါမျိုးတွေပေါ့တောင်ကုန်းလေးတို့အပြစ်ပြစ်ပြီးတော့ဆင်းပြီးတော့မှရံသူအဲ့ဒီတောင်ကုန်းလေးရံသူစိုးမိုးထားတိုင်းနဲ့တောင်ကုန်းလေးအကုန်လုံးလည်းဘုံကျဲပြက်အဲ့ဒါမျိုးနဲ့တက်ရင်တော့အင်းနဲ့အာနဲ့တက်သွားရင်တော့ရောက်သွားမလို့တော့ယူဆရပထမတော့ဒီတကြံမတိုင်ခင်တက်သွားတဲ့စစ်ကူကတော့ပထမအဆင့်ကတော့ကွန်ကရစ်ကိုရှင်းတာပဲကွန်ကရစ်လည်းတစ်ရက်နှစ်ရက်ပဲရှင်းရတယ်ကွန်ကရစ်ခွင်မှာအခု KNU PDF တို့ပူးပေါင်းဖွဲ့တွေပေါ့ပြန်ရှုပ်သွားကွန်ကရစ်မျိုးမှာ4-5 လသူတို့ကြာခဲ့တယ်လေနော်ကွန်ကရစ်မျိုးထိန်းချုပ်တာကွန်ကရစ်မျိုးအတွင်းမှာဒီ69တက်ရင်ကဒီအမြင့်ဆုံးနေရာမှာတောင်ကုန်းဘောမှာသူကရှိနေအဲ့တိုက်ရင်သူတို့စီးလို့မရပြီးတော့ရဲစခန်းဘန်အဲ့လိုနေရာတွေပေါ့အဓိကကြားနေရာတွေမှာတက်ကအခိုင်မှာလုံခြုံရေးယူတာပေါ့အခိုင်မှာခံစစ်ပြင်လာတာပြင်လာတော့အဲ့ဒီတန်တဲ့နေရာတွေကြတော့ဒီ PDF တို့ KNU တို့ကစိုးမိုးတာအဲ့တော့သူတို့အိမ်နေဖောက်မီးရှို့ဒီလိုမျိုးတွေပေါ့ဗျာအဲ့ဒါတွေအားလုံးသိတဲ့အတိုင်းပဲနော်အခုတကြံမတိုင်ခင်တက်သွားတဲ့အားလုံးသိပါတယ်နော်တန်ကြက်ကကားတွေပါနေနဲ့တက်သွားတဲ့စစ်ကူကကော့ကရိတ်မျိုးအရင်ရှင်းတော့တရက်နှစ်ရက်ပဲရှင်းရဟုတ်ကောင်းရင်ပဲခန့်နိုင်မယ်တမတော်ကတကယ်လှုပ်လို့ရှိရင်ဒီတပုံတွေကအကြံဘက်တမမခန့်နိုင်ပါဘူးဒီဘက်ကမလှုပ်လို့ကျူကျူတတင်ပေါ့ဗျာနော်ကျူကျူတတင်မလုပ်လို့ဒါလည်းသူတို့ရဲ့ viewer ကဗာလဲကိုလည်းတိတ်မပြောချင်းလို့ဗျာနော်ဟိုပြောရင်လည်းပြည်သူတွေလည်းမကောင်းဒီဘက်ကတတ်မတော်တွေလည်းမကောင်းဗျာဆိုတော့အဲ့ဒါကြီးကိုလည်းအစ်စိပိုင်းမှာ
စစုံလင်းလင်းသုံးသပ်ပြခဲ့ပြီးသွားပြီတကယ်တမ်းကျတော့အဲ့တိုင်ဖြစ်နေတာအဲ့တော့လူရင်းပြောတော့တချို့ကိစ္စတွေကပလေးတာလဲပါတာပေါ့အခွက်တွေခင်းတာခင်းတော့ဒီအခြေအနေတိကျအောင်ခင်းရလာလို့မေးတော့တကယ်တမ်းကျတော့ကိုယ်လည်းမဖြစ်စေချင်ပါဘူးဒီလိုမျိုးမဖြစ်စေချင်ပါဘူးဒါပေမဲ့တိုင်းပြည်ရဲ့အခြေအနေပြည်သူတွေရဲ့အခြေအနေကတခါတည်းကပြောလို့တောင်းဆိုလာတဲ့သဘောမျိုးဖြစ်တယ်ဗျာတချို့ဒေသတွေဆိုရင်တော်လန်ရေးအင်အားစုတွေကိုတခါတည်းမသိရင်တမျိုးလုံးတရွာလုံးနေနေတာတွေရှိတယ်ဗျာအဲ့တော့သူတို့ကတမတော်အရန်မုံတီးပြီးတော့မှဒီတော်လန်ရေးအောင်ဒီသူတို့မျိုးကိုတဲအောင်အဲဒီလိုမျိုးတွေဒေသခံတွေမြို့ခံတွေရွာခံတွေအဲ့ဒါမျိုးတွေကအစအဲ့လိုဖြစ်နေတယ်တချို့ဒေသတွေပြောတာပါကျွန်တော်အားလုံးမဆိုလို့ပါအဲ့ခါကျတော့တမတော်ရဲ့အဲတံဘိုးမတိတဲ့ခါကျတော့အေးပေါ့ခေါ်ကြည့်တာပေါ့ခေါ်ကြည့်တော့ခေါ်ကြည့်ပေါ့လीเนาะနားတော့တဘုံကောင်းလားဆိုတာမျိုးဒီလိုမျိုးပေါ့အဲ့တော့တဘုံလာတော့ပြက်တာဒီလိုမျိုးပြောချင်တာတမတော်ကတော့တိုင်းပြည်ရဲ့တရားဝေစုံမှုနားတော့တိုင်းမပြိုကွဲအောင်သူကကာကွယ်ဆောင်ဆောင်မဲ့တောင်းဝန်ရှိတယ်လीသူမှရှိတဲ့အင်အားနဲ့သူနိုင်တဲ့နေနေတော့တတ်နိုင်တယ်များတော့သူအဲထိန်းသိမ်းကာကွယ်ဆောင်ဆောင်မှာအဲ့တော့ဒီလိုအခြေအနေမျိုးမှာခုနကတော့တချို့ဒေသတွေတချို့ရွာတွေမြို့တွေကရွာလုံးကြီးမြို့လုံးကြီးတချို့ကအဲ့လိုမျိုးရှိတယ်အဲ့ဒီတဲမှာဒီတော်လိုင်းရင်အားစုတွေလက်ရခေါ်တဲ့အဲ့ဒီလိုမျိုးတွေရှိတာပေါ့ဗျာဒေသခံတွေရှိတော့အပိအမြောက်ပြူတာပေါ့ဗျာเนาะဒီ PDF NUG PDF အကြံဖက်အုပ်စုတွေဒီတပုံတကန်တွေအပိအမြောက်ပြူတော့အဲ့တော့ကိုစိုက်တဲ့အတိုင်းကိုပြန်ချိတ်သိမ်းရတယ်ဆိုလားအေးအဲ့လိုမျိုးဖြစ်တာပေါ့ဗျာเนาะနားတော့အစိတ်ပင်ကအစိတ်ပင်ရေလောင်းပြီးတော့အစိတ်ပင်ကအစိတ်တည်ပြီးတော့အခုလို့ဒုက္ခတွေနဲ့ကြုံရတာပေါ့ဒီကြားထဲမှာအဲတကယ်အပြစ်မဲ့တဲ့ပြည်သူတွေခုနကတော်လိုင်းရင်းဆိုတဲ့ကောင်တွေလက်ရမခေါ်ဆိုလဲမခေါ်တဲ့အုပ်စုတွေပေါ့ဗျာသူတို့လည်းရောခံရတာဒီလိုမျိုးတွေဖြစ်တယ်ဖြစ်တော့အခုတော့တမရောအရှင်ရောကော့ဂရိတ်ကတော့ဒီကောင်တွေမရှိတော့ဒီကော့ဂရိတ်နဲ့မြောက်ရီဂျာထဲမှာတော့အဲဒီစစ်ကူသွားတာကတော့တချို့ကတော့လေတချို့လှုပ်ဝက်တွေပေါ့ဗျာနော်ဒါတွေကပူလဲကန်တေဝံမှာအတိအကျမပြောနိုင်တချို့ကလည်းရောက်တယ်လို့ပြောတယ်တချို့ကလည်းမရောက်သေးဘူးပြောတယ်တိကျတော့လမ်းမှာတော့ရှိတယ်မြန်မြန်ရောက်ချင်တော့ကျွန်တော်ယူဆတယ်လीနော်ဒီလေကြောင်းကနေပြီးတော့မှယံပြီးတော့မှဒီတင့်ကားတွေခုနကတန်ကြက်ကားတွေနဲ့တက်မှရရန်သူကိုအဲ့လိုပြစ်ရှင်ရှင်းသွားမှရရှိတယ်ဒီလမ်းကျောဘက်မှာတောက်တောက်ရှိတယ်ဒီအာဆလန်ခေါ်တာအာဆလန်သူတို့စိုးမိုးတာအဲ့တော့ဒီစိုးမိုးတဲ့အတွက်ဒါတွေအကုန်လုံးပြစ်ရှင်သွားမှရအခြေအနေကအဲ့လိုပြစ်ရှင်မှုဆိုရင်ခုနကတော့တန်ကြက်ကကားတွေခုနကတင်းကားတွေလိုတယ်ခုနကတော့အပေါ်ကလေချောင်းနဲ့ထိန်းပြီးတော့မှသူတို့ကအဲ့ဒီအာဆလန်ကဒီတောင်ကုန်းတောင်လေကြားထဲမှာပေါ့ဗျာနော်တောင်ကပန်းนี่ปั๊บๆว่าတော့နှစ်ဖက်လုံးมาตัวတောင်ခုံအမြင့်နေရှိတယ်အဲ့ဒီကနေပြီးစနိုက်ပါနဲ့လမ်းပစ်လို့ရအဲ့လိုလမ်းပစ်နိုင်တဲ့ area ခွင်းนี่အကုန်လုံးဘုံကျက်ပြက်လေချောင်းนี่ยันပြီးတော့အဲ့လိုမျိုးဆိုရင်တော့ဟိုဘက်ကိုကြောက်မှာဒါလည်းအင်းနဲ့အားနဲ့တော်မှာအဲ့ဒီမှာကာမိုင်းထောင်းတာအန်နေတွေပါရှိနိုင်တယ်တတရလမ်းကိုဖောက်ပြီးတော့ထောင်မိုးကခက်တယ်လीเนาะထောင်ထားလဲဆိုရင်လည်းတိတာပါတယ်ကတ္တရလန်ကိုဖောက်ထားလဲဆိုရင်တော့ဘယ်လိုပဲပြောဟိုအာဆလန်ကတိကြခင်းတာနိုင်လုံကတ္တရလန်ကိုတိကြခင်းတာအဲ့ဒီအာဆလန်ကိုကျွန်တော်ဖောက်ကိုဥစားဟိုကိုဒီလန်ထူးကိုကျွန်တော်ဖောက်စစ်ဘူးလေကျွန်တော်ဟိုဆက်လို့ရင်မှလုတော့တော်တော်ဖောက်ရတယ်တော်တော်ဖောက်ရတယ်ကွန်ဗက်ရှင်အရင်ကောင်ဆိုတော့ဒါကိုပြန်ပြီးတော့မှဖောက်မိုင်းထည့်ပြီးတော့မှဒီလိုမျိုးပုံမှန်ဥစားညီကြီးတဲ့မှာညီသားလမ်းပေါ်မှာထောင်တော့ဒါပြီးဖို့မလွယ်ဘူးလေနော်ဒီလိုအေးပေါ့ဗျာဘယ်လိုပဲဖြစ်ဖြစ်ဒီစစ်မြန်မြန်ရောက်နိုင်ရင်တော့ညာဝတီအတွက်အကောင်းဆုံးပေါ့ဗျာညာဝတီအတွက်အကောင်းဆုံးဆိုတာဟိုဘက်မှာရှိနေတဲ့နှစ်ခွန်ငါပေါ့ဗျာနော်နှစ်ခွန်ငါတက်ရင်အဲ့ဒီမှာအဲ့ဒီအဖွဲတွေအတွက်
အင်းအားမြန်မြန်တက်တက်ရတာပေါ့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ကအခုမိုးကြတော့မယ်မိုးမကြခင်မှာလိုအပ်တဲ့စစ်တီအင်းအားတွေအထိုင်တွေခုနကတော့ကြာဝါတဲ့တိုက်ရင်တွေမှာပြန်ပြီးတော့မှကျွန်တော်တို့ကအင်းနဲ့အားနဲ့ပြန်ပြီးတော့ထိုင်နိုင်အောင်ကြိုးစားမဟုတ်ရင်အဲ့ဒီမှာရှိတဲ့ဒီဟိုကြံနေပေါ့ဗျာခုနနှစ်ခွန်ကအခုတရားအောက်မှာပေါ့ဆိုတော့ဒီအင်အားစုကဒီမိုးရင်းမှခြေမုန်းခံမှာဒီမိုးရင်းတော့ရောက်ချင်မှရောက်မှာနော်ဟိုကောင်တွေတကြိမ်ပြီးကြိမ်လာလုံနေမှာအဲ့လိုမျိုးရှိတယ်ရှိတော့ကျွန်တော်တို့ကတမတော်အနေနဲ့ပေါ့ဒါကျွန်တော်စဉ်းစားတာဒီမိုးမတိုက်ခင်အဲ့ဒီတင်ငန်းကြီးနောင်တို့ဘာလို့ကြာသွားတယ်တက်ရင်အလုံးကြီးပါမဟုတ်ရင်တော့မဟုတ်ပါဗျာနော်တက်ရင်နှစ်ခုသုံးခုလောက်နေရတယ်အဲ့ဒီစကန်ကုန်းနေပြန်ရအောင်ပုံမှန်ပြန်ထိုင်နိုင်အောင်ပြန်ထိန်းချုပ်နိုင်အောင်မိုးရင်းမတိုက်ခင်လုံးမှာပြီးရင်အင်းနဲ့အားနဲ့ထက်အင်းနဲ့အားနဲ့ကတော့နောက်နှစ်လသုံးလဆိုရင်တော့နောက်နှစ်လကြကြောဆိုရင်တော့အလုံးတိုင်းပြည်ကခဏိကျွန်တော်တို့ကြုံတွေ့နေရတဲ့တက်မတော်ရဲ့စစ်ရေးအရေးနှိမ့်တဲ့အခြေအနေကနောက်2လ3လဆိုပြောင်းအခြေအနေကကြောင်းရံပြန်ဖြစ်သွားကြောင်းရံပြန်ဖြစ်သွားမယ်ဒါအားလုံးသိပါဘာကြောင့်ကျွန်တော်ပြောလဲဆိုတော့အခုကျွန်တော်တို့ဘယ်လိုပဲပြောပေါ့ဗျာနော်နောက်ဆုံးတော့တက်မတော်သားတက်မတော်သားပါပဲတမရော်လည်းဝင်ပဲဘယ်လိုပုံစံနဲ့ဝင်ဝင်ပေါ့ဗျာနောက်ဆုံးတော့နိုင်ငံတော်ကာကွယ်ရေးအတွက်လိုအပ်တဲ့နေရာမှာထမ်းဆောင်ရမှာပဲလေနော်အဲ့ဒါဆိုရင်တော့ကျွန်တော်တို့ကနောက်2လ3လဆိုရင်နိုင်ငံတော်ကာကွယ်ရေးစွမ်းအားတွေကတောင်းနဲ့ချီပြီးတော့မှတိုးလာပါလေနော်အဲ့ဒီနေရာမှာငါးတော့အောင်ဒီလိုလက်ထည့်လိုက်လို့ဆိုရင်နေတာကြီးမှမဟုတ်ဘူးနော်ဥပမာပြပြတာပါနော်ဆိုတော့အချိန်တွေကတော့ကောင်းလာမှာပါကျွန်တော်ထင်တယ်လေအခုတော့မှကိုကရေးကိုရှင်းတာတရက်နှစ်ရက်ပဲရှင်းရတာအများဝတီကိုကြတော့အများဝတီကတပုံလက်ထက်တစ်ချက်မှမကြဘူးနော်တပုံဆိုတာကခုနကတော့က KNU PDF သူတို့ပူပေါင်းအဖွဲ့တွေပေါ့ဗျာသူတို့အဖွဲ့တွေအစုံပဲလीနော်အဲ့ဒီလက်ထက်ကိုအများဝတီမျိုးကလုံးဝကိုမကြပါဘူးဒါ KNU တို့ဘာလို့အမျက်ထုတ်ပြီးတော့မှသူတို့သတင်းမီဒီယာတွေနဲ့ဟာအများဝတီမျိုးရပြီလို့ဘာလို့ညာတို့အမျိုးအဲ့ဒါတွေအကုန်လုံးကပေါ့ဟိုသားပေါ့ကရင်လိုပြောတာပွာတဲလားဟာလားအလကားဟိုညာနေတာတခုမှမဟုတ်မြောက်ရီမျိုးကတပုံလက်ထဲကိုလုံးဝမကြအဲဘယ်သူလက်ထဲကိုကြတာတော့မဟုတ်ဘောဗျာเนาะဟိုဒီဘုချစ်သူရဲ့အကာအကွယ်ပေးမှုအောက်မှာဂျာကြီးရောက်သွားတယ်ဗျာဆိုတော့ဒီတပုံနေအနေနဲ့ပေါ့ခဏတော့ကဒီတက်မတော်ကိုယ်ကြီးဆင်ပြီးတော့မှအခုဟိုစားကိုစခန်းလေးတိုင်းနေဒီအဖွဲတွေက KNU ဖွဲတွေ PDF ပြပောင်းဖွဲတွေကတော့ညာဝတီမျိုးတွေကိုသူတို့ဝင်လို့မရဝင်လို့မရဘူးဆိုတာဒီလိုစစ်စင်ရေးဆောင်ရွက်ဖို့အတွက်ဝင်လို့မရဘူးဒီလိုပြောရမှာပေါ့။ဘာကြောင့်လဲဆိုတော့ခုနဗိုလ်ချုပ်ဖွဲကညာဝတီမျိုးရဲ့လုံခြုံရေးကိုဝင်ထိန်းပေးလိုက်တာ။အဲ့တော့မှတက်တာပါ။အဲ့တော့သူ့ကိုလည်းဗိုလ်ချုပ်လည်းအဲ့ဒီအတွက်တော့ကျေးဇူးတင်ရမှာပဲ။သူကသူဘလို့သဘောစစ်စစ်ပေါ့ဗျာနော်ကျွန်တော်အနေနဲ့ကတော့ကျွန်တော်အဲ့တချက်ကတော့ဘုချစ်သူကိုလည်းကျေးဇူးတင်တယ်ဘုချစ်သူအဖွဲတွေပေါ့သူသဘောယူရတယ်မယူရတယ်ကသူ့ရဲ့အိစားပဲတကယ်တမ်းကျတော့သူကတော့ဝင်မထင်းရင်မြဝတီကကြားတယ်မြဝတီမျိုးကကြားတယ်ကင်ယူလက်အောက်တယ်ရောက်သွားမှာရောက်သွားရင်ဘာဖြစ်မလဲခုနကတော့ကော့ကရိတ်မျိုးလိုဖြစ်မှာပြည်သူတွေလည်းပြေးရမှာပြည်သူတွေပြေးရတဲ့အချိန်မှာအဲဖောက်မယ်ဒီဟိုစားပေါ့ဒီကြံခဲ့တဲ့အာမြဝတီမှာအဲ့မှာဖောက်လို့ကောင်းတော့နော်မြောက်ဒီမှာတထေးလေးပဲလေနော်ဆိုတော့အဲ့ဒီမှာဖောက်မယ်ခိုးမယ်အမီဆိုးမယ်အဲတမတော်ကဆိုးတယ်လုံမယ်ခုနကတော့လေးရင်ဘုံလာကျဲတယ်ဆိုလို့လောင်နေလို့လုံမယ်ဒါမျိုးတွေအကုန်လုံးပြစ်ကုန်မှာပေါ့ညှို့ပြတ်သွားမှာမြောက်ဒီမှာအဲ့လိုမြောက်ဒီမျိုးမပြတ်အောင်ခုနကတော့ဗိုလ်ချစ်သူရဲ့ဒီ KN တွေပေါ့နော်အခု तू ကသူ့ရဲ့အဖွဲ့နာမည်ပြောင်း तू ကဂျာနီလူလူပေါ့ဗျာနော်မင်းတို့တိုက်ချင်တော့တိုက်မင်းတို့ချင်းချင်းဟိုဘက်ဒီဘက်တိုက်တာမျိုးကိစ္စဒီမြောက်ဒီမျိုးတော့လာပြီးတော့ဒုက္ခမပြီးဟိုလာလုံးလို့တော့မရဘူးဆိုငါအဖွဲကထိန်းနိုင်မယ်မြောက်ဒီမျိုးမပြတ်အောင်ဒီလိုမျိုးအဲ့လိုဝင်ထိန်းလိုက်လို့ဝင်အကာအကွယ်ပေးလိုက်တဲ့သဘောပေါ့ဗျာဒီအတွက်တော့ကျွန်တော်တို့ကဒါဘုချစ်သူနဲ့သူ့ရဲ့အဲတက်သားတွေကိုကျွန်တော်တို့ကကျေးဇူးတင်ရမှာမြောက်ဒီမျိုးသားတွေလည်းကျေးဇူးတင်ရမှာပဲကျွန်တော်ကဒါကျွန်တော်သိထားသလောက်ကျွန်တော်ပြောပြတာ KNU ရဲ့လက်အောက်ကိုတော့မ
ညောင်ရီမျိုးကလုံးဝမကြတော့ခုနကတော့ဟိုစတော်နီကိုဘာလို့ညာတော့သူတို့ပြောနေတာအားပါညာလုံးဝမကြတော့ညောင်ရီမျိုးနော်သူတို့ဘာမှတဝင်းလုံးလို့မရကော့ကရိတ်မျိုးကညောင်ရီဟိုကင်ယူရဲ့လက်ထက်ကိုကြတာတော့မဟုတ်ကော့ကရိတ်မျိုးကြတော့ကော့ကရိတ်မျိုးကြတော့ကင်ယူကနေရာတော်တော်များများဟိုကင်ယူကထိန်းချုပ်နိုင်တယ်တကယ်တက်စခန်းကုန်းနဲ့ဒီဘန်ဒီရဲစခန်းမြို့တွင်တကယ်အတွင်းနေရာလောက်ပဲသူကသွားပြီးတော့မှဝင်မစည်းနိုင်တာတန်တဲ့နေရာတွေမြို့ဘာခေါ်မလဲဗျာရက်ကွက်တွေပါတယ်အဲ့ဒါအကုန်လုံးဖြတ်သွားတာကင်ယူမီဆိုးပြီးတော့မှအိမ်တွေပေါက်ပါညာလောက်ရတယ်အဲ့လိုမျိုးလောက်ရတာညောင်ဒီနဲ့ကော့ကရိတ်ကအခြေအနေမတူညောင်ဒီမြို့တွေဟုတ်ရအဲ့လိုသွားလောက်လို့မရဘူးနားတော့ဘာကြောင့်မရလဲဆိုတော့တက်မတော်ကြောင့်မဟုတ်တက်မတော်ကအကုန်လုံးစခန်းတွေတဲ့ရင်နေအကုန်လုံးကြကုန်တယ်เนาะအလုံးဒါဒီကိစ္စတွေအလုံးတိပ်ပြီးသားတွေပါကြပြီးတော့မှနောက်ဆုံးမှမှ2.5 2.5ကိုဝင်စီးတော့တိတယ်ကြပါပဲလေ2.5လားဟိုကတိတယ်ဒါပေမဲ့2.5အမှခွာစစ်ပေါ့ဗျာเนาะဒါအမှန်တမ်းပြောရင်တော့သူတို့နောက်ဆုံးတော့နေရာယူတဲ့အခါကျတော့ဒါလည်းသူတို့ရဲ့ယူဟာမှန်ပါတယ်เนาะအမှန်နဲ့တရားအောက်သွားပြီးတော့အမှန်နဲ့တရားကိုတရားကိုလည်းထိထုတ်ပြီးသားဖြစ်တယ်အဲတရာအောက်မှာဆိုနည်းနည်းလုံချုံတယ်ခင်ဗျာဟိုပေါ်ကထောပုံနဲ့ဆိုတော့တရာအောက်မှာသာနေလို့ရှင်ပြန်လာတော့ပြင်ဆင်ပေါ့ဗျာနော်အဲမဲ့သိကြတယ်ဒီကျွန်တော်ကသိတယ်ဒီကေယူကသူ့တရာဝတ်တနေ့လဲသူလုံးမှာပဲနော်ဒီဒီနေ့ကဒါကိုရှင်းပြီးလို့ရှင်ဒီခွင်ဒီမြောက်ဒီဒီသင်္ကန်းကြီးနောက်ခွင်အကုန်လုံးကတက်မတော်မရှိတော့တဲ့အခြေအနေမျိုးဒီဖြစ်သွားမှာပေါ့အဲ့တော့ဒါခုနကတော့ဒီတဘုံนี่ก็เลยนะ PDF อาจารย์ผัดนี่ก็เลยดีตราออกมาแล้วตะไต่มาเลยด่าตีจ๋าเนาะตีจ๋าだใบแม้เจนรุกั่นกองน่ะดี2.5ไอ้ตัดยินอูอูซีอภเฝ่ดิบ่เปียเนาะตูรัวก็เลยตูรัตติเนี่ยปี้ส่งเลยรู้เปียวมาตูรัวก็เลยเอ่อนอกส่งเนาะโหนอกส่งอฉินี่ทีบ่เปียโหตีนตีดิโลจีจีสู่แล้วขันชะเราขันชะเราขันชะเราအခုမစည်းနိုင်ဘူးဗျာဒီလိုမျိုးဒီဘက်ကလေချောင်းကလည်းပြက်ကူတွေထိရောက်တော့အခုရန်သူကအင်အား2,300ကလာဒါတော်တော်သူတို့ကြဆုံသွားလို့ပြောအခုမဲဆောက်ဆေးအောင်မှလည်းအခုအကျံဖက်သမားတွေပေါ့ဗျာဒီကင်သူကတော့အဲမဲဆောက်ဆေးအောင်ကရောက်တာပဲလေနော်အဲ့မှာဆေးအောင်ပြေးတာပေါ့ဗျာနော်ဆေးအောင်မှစီကားနေတာဟုတ်နားတော့ပြောတဲ့ဒီတည်င်းထဲမှာဒီတည်င်းပို့တာလားနော်နာဖတ်ပြရတာတင်ပို့တာဒီအမှတ်နေတာပတ်လည်မှာဒီအကျံဖတ်တမှာ PDF KNU အလောင်းနေ200 300လောက်စီ dead body တွေဆိုတော့ဒါပေမဲ့သိကြတယ်ဒီကောင်လည်းလောက်အောင်မှာပဲအဲ့တော့လက်လုံးတဲ့အချိန်မှာကျွန်တော်တို့ကဒီကနေစစ်ကူတက်တာတွေအချိန်ပြီးရောက်ရင်တော့ကောင်းတာပေါ့ဗျာနော်ရောက်မရောက်တော့ကျွန်တော်လည်းမသိကြဘူးဒါတော့ဟိုတော့လန်တော့မှာရောက်နေတာလားတချို့ကလည်းရောက်သွားပြီလို့ပြောတယ်အဲ့တော့ကျွန်တော်လည်းမသိကြတော့မသိဘူးเนาะဒါပေမဲ့လွယ်တော့မလွယ်ဘူးဟိုလွယ်လွယ်ကူဟိုကြောက်အောင်သွားတယ်ဆိုရင်တော့ဘယ်လိုပုံစံနဲ့သွားလဲအယက်သားပုံစံနဲ့ဖြတ်ဘယ်လိုသွားလဲတော့ကိုယ်လည်းအဲ့လိုသွားရင်တော့ရောက်ကောင်းရောက်နိုင်တာပေါ့ဗျာဒါလည်းလမ်းမအစစ်စစ်လေးနဲ့ဒီဘက်ကထုတ်ကိုလန်တို့ပါလို့ဆိုတာကနောက်ဆောက်ဒီ KNU PDF KNU PDF ဒီလိုရှိနေတာအဲ့တော့ဒီလိုခုနကတော့စစ်ကြောင်းနေခုနကတန်ကြာကကားတွေပါနေတယ်ဒီလိုခြေတက်မဲ့ဆိုရင်လည်းလမ်းမတိုက်ပွဲတွေကအလီအဲ့25မိုင်26မိုင်အတွင်းမှာဟိုအဲ့ဒီမှာအလီလီဖြစ်နေလာဆိုတော့ဘလို့ရပြပြကျွန်တော်တို့ကဒီစစ်ကူမြင်မြန်ရောက်ပါစေလို့ဆုတောင်းတယ်ဘုံမတိုင်ငယ်ခုနကတော့စခန်းလေးကြရတယ်တက်ရင်နေတက်ရင်ကုန်နေရတယ်ပြန်ပြီးတော့မှပြန်ရနိုင်ပါစေဒါမှဒီမြ ாவ ဒီအဲ့ဒီမြ ாவ ဒီသင်္ကန်းကြီးတော့အဲ့ဒီဘက်ကိုပြန်ပြီးတော့မှကျွန်တော်တို့ကထိန်းနိုင်ပါလေနော်နောက်ဆောက်ပြန်ထိန်းသွားနိုင်ပါမဟုတ်ရင်မကောင်းဘူးလို့ကျွန်တော်ယူဆရလေနော်ဆိုတော့သိကြပါတယ်တက်ကတက်မတော်ကသူလုံးရင်ဖြစ်အောင်လုပ်ပါပါလေနော်နောက်နှစ်လားဆိုရင်တော့နောက်နှစ်လားသုံးလားဆိုရင်တော့ကျွန်တော်တို့တိုင်းပြည်ချစ်တဲ့ပြည်သူတွေ
တိုင်းမပြုတ်ွယ်မပြတ်စည်းစေးလို့လည်းပြည်သူတွေအနေနဲ့ကတော့ဒါစင်ပေါ်ရောက်ပြီတမတော်အနေနဲ့စင်ပေါ်ရောက်ပြီလို့ဒီလိုပဲပြောခြင်းနဲ့နိုင်ငံတော်ရဲ့ကာကွယ်ရေးစွမ်းအားတွေရလာမလဲနော်နောက်ဆိုတောက်ဆောက်ဘလို့ပဲဖြစ်ဖြစ်တမတော်သားတွေဖြစ်သွားလို့ရှိရင်တိုင်းပြည်ကာကွယ်လူစိတ်တွေအဲသူ့ဟာသူအဲ့ဒီမှာစိတ်ပိုင်းဆိုင်ရာဥစားပေါ်ပြန်နော်တိုင်းချစ်တိချစ်စိတ်တွေရိုက်သွင်းဖို့ပြန်ဒီသင်တန်းမှာနော်ဒါရီဟိုတန်ဖိုးစီးတဲ့လူငယ်တွေတိုင်းပြည်ကာကွယ်ရေးစွမ်းအားတွေဖြစ်လာမှာပါနော်အဲ့ခါကျရင်ဒီနေ့တိုင်းပြည်ရဲ့အခြေအနေဇူရီယာနေပြီးတော့မှပြန်ကျွန်တော်တို့ကြော်လွားနိုင်မှာဖြစ်ပါတယ်နော်ကျွန်တော်အဲ့လိုပဲရှုံးကြည့်တယ်တမတော်ပြုတ်ကွဲလို့တော့မရအောင်တမတော်ပြုတ်ကွဲတိုင်းပြည်ပြတ်သွားမှာကျွန်တော်ဒါတောက်ဆောက်ဟိုနှစ်နဲ့ချီပြီးတော့ကျွန်တော်ပြောနေတာနော်အော်အရေးပြောပါမှာအရေးပြောအရေးပြောတာလည်းမကဘူးဆရာဝန်ပြောအငွေပဲပြန်ပါအဲ့လိုဖြစ်သွားတော့နော်ဒါတွေကကနေ့မှလည်းတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းသူတို့စုမိုးထားတဲ့နေရာတွေမှာပြဿနာတွေဖြစ်နေလေအခုတွေ့တဲ့အချိန်မှာဟိုမှာဒီပလောင်ကလေးငယ်နှစ်ယောက်လားခုနကအဲ KI ရိုက်တယ်ဆိုဘာလို့ညာဒီလိုမျိုးတွေပေါ့ဗျအဲအဲ့ဇက်လန်နေအများကြီးပဲဒါတွေကအများကြီးပဲအဲ့ဒီမှာတွေ့မှာပါနော်ဟိုမှာပလောင်ကလည်းအဲ့ဒီမှာခကြီးသေးတွေပါရိုက်တယ်ဆိုလည်းဗာလည်းမြေမှာတွေ့တယ်မူပြီးလေအဲ့လိုမျိုးတွေပေါ့ဗျာနော်ခင်ဗျားတို့ကျွန်တော်ပြောရလေသူ့လူမျိုးကိုတက်ကိုလူမျိုးသူ့တက်အဲ့ဒီလက်လက်ကန်အဖွဲ့စည်းတွေကတတ်မလို့ရမစင်အဲ့လိုဖြစ်မှာတကယ်ဖြစ်မှာနော်တကယ်ဖြစ်မှာအဲ့တော့ဘယ်လိုဖြစ်ပေါ့ဗျာကျွန်တော်တို့ဒီတိုင်းပြည်ကျွန်တော်တို့ပြည်သူတွေအားလုံးဟာဒီလိုအခြေအနေဇိုးရရနေကြော်လွားနိုင်မှာပါကြော်လွားနိုင်မှာပါတတ်မလို့ကလည်းဒီလိုတိုင်းပြုတ်ွယ်တဲ့အထိတော့သူအဲလောက်တော့မညံ့ဘူးလေနော်ခုနကတော့တချို့ကိစ္စတွေကြတော့ဒါကျွန်တော်အဲ့ဒီစကားမျိုးမပြောချင်းဘူးပြည်သူဘက်လည်းမကောင်းအဲဒီဘက်ကဆောင်ရွက်နေရတဲ့လူတွေအတွက်လည်းအတိုင်းမကောင်းတကယ်တမ်းကျတော့ကျွန်တော်တို့ရဲ့တိုင်းပြည်ကျွန်တော်တို့ရဲ့ပြည်သူကျွန်တော်တို့ရဲ့အခြေအနေတွေကတစ်ခါလေကျတော့အဲ့လိုတောင်းဆိုလာတာရှိတယ်ဗျာနော်ခုနကတော့မြန်မာရုပ်စင်ကားတွေပေါ့ဥပမာလေးနဲ့ပြောလိုက်ပုံမြင်တယ်မြန်မာရုပ်စင်ကားတွေမှာကျွန်တော်တို့ငွေရဆိုကြည့်ရလေအမိဘကသဘောမတူဟုတ်လားဟိုကောင်နဲ့မယူနဲ့ဒီကောင်နဲ့မယူနဲ့ဒုက္ခရောက်မယ်လို့ဟုတ်လားဒူးနဲ့မြေ့တော့ရမယ်လို့ပါလို့မရအောင်သွားယူတာပေါ့အဲယူတယ်ယူတော့ဘာဖြစ်လဲအဲ့မှာတကယ်ဒုက္ခရောက်တယ်အတကွက်ရတော့မိဘကပါကိုသားသမီးဆိုတော့လဲပဲဟိုတခါလေကြတော့နောင်ကျင်အောင်ပြစ်ထားတဲ့သဘောမျိုးတွေရှိတယ်နော်ခုနကတော့မြန်မာရုပ်စက်ကားလေးနဲ့ကျွန်တော်မြင်အောင်ပြောလိုက်တာတချို့ကိစ္စတွေအဲ့လိုမျိုးဖြစ်တယ်ဗျအဲ့လိုမျိုးကိုသားသမီးတော့ဟုတ်တယ်ဒါပေမဲ့ဟိုမလိမ္မာဘူးပြောမှလားအမိဘစကားဟိုမိဘစကားတန်ဖို့မသိဘူးပြောမှလားအဲဒီလိုမိဘမေတ္တာကိုမသိလို့ပြောမှလားဟုတ်လားခုနကတော့ तू ကအချစ်စိတ်မှုန်နေပြီးတော့မှအဲလူဆိုးမှမသိလူကောင်းမှမသိဟုတ်လားအရေးချင်းစိမှမသိမရှိမှမသိဒီလိုမျိုးတွေကိုမခွဲခြားတတ်တာဟုတ်လားဒီခါလေးကျတော့မိဘစကားနားမတော်မနဲ့အဲ့လိုမျိုးဖြစ်တော့ဒီခါလေးကျတော့မိဘဒီလိုပဲနှောင်ကျင်အောင်ပြစ်ထားတာမျိုးတွေအဲမြန်မာကားတွေမှာဒီခါလေးကျွန်တော်တို့ကြည့်ရတယ်နော်ဆိုတော့မြန်မာနိုင်ငံကြီးမြန်မာပြည်သူတွေဒီကနေ့ဖြစ်နေတဲ့ဒီဘက်သဘုံနဲ့ PDF အကြံဖက် NUG ဟုတ်လားဒီအကြံဖက်မှုတွေဒီသဘုံသခံတွေဟုတ်လားတချို့ကတော့အားပေးနေတာတချို့ပြည်သူတွေပေါ့ဗျာကျွန်တော်အားလုံးမဆုလို့ပါတချို့ပြည်သူတွေကတတ်မတော်အရန်ကြီးမုန်းဒီတိုင်းနိုင်ငံရေးသမားတွေရဲ့ဇနက်ပဲလေနော်ပြည်သူတွေကတော့တကယ်တမ်းကျတော့ဟိုကျွန်တော်တို့လူတွေကတော့လာပြောလာပြီးတော့နိုင်ငံရေးသမားတွေကဂျင်းလက်ထဲလို့တော့ပြန်ရမယ်ပြင်းတယ်သူလောက်ဒါပေမဲ့ကျွန်တော်တို့ရဲ့ပြည်သူအများစုကတာမန်ပြည်သူအများစုကအဲ့လိုပေါ့ဗျာနော်ဆိုတော့ဒါနိုင်ငံရေးသမားတွေမှာအပြစ်ရှိတယ်အဲ့တော့တမတော်ကိုမုံတီးပြီးတော့မှတမတော်ပြက်စင်ပြီးရောတမတော်မရှိရင်ပြီးရောအဲတမတော်ရဲ့တန်ဖိုးတွေကိုလည်းမတီးတော့တမတော်မရှိတိုင်းပြက်သွားမှဆိုတာလည်းအဲသူတို့မစဉ်းစားနိုင်တော့ဘူးဒီလိုပေါ့ဆိုတော့နော်တော့ NUG PDF အကြံဖက်ဒီအပြာမောတဲ့ဘုံတကံလေးကိုတွားပြီးတော့မှတော်လန်ရေးပါညာဆိုပြီးတော့ဒီလိုမျိုးပြည်သူတချို့ကအများတချို့ရောဗျာအဲ့အဲ့အားတွေကအပင်းနေတာဟုတ်အပင်းနေတော့တိုင်းပြည်ကဒီလိုအခြေအနေမျိုးကတောင်းဆိုလာခုနကတော့ရုပ်စင်ကားလေးနဲ့ဇလန်လေးနဲ့နည်းနည်းလေးချိတ်ဆက်ပြီးကြည့်လိုက်ရင်ခါရကြတော့ဒီလိုမျိုးဖြစ်အောင်ကိုအခြေအနေကတောင်းဆိုလာတော့ရင်နာနာနဲ့တချို့ကိစ္စတွေကြတော့ကြည့်နေရတဲ့သဘောမျိုးလဲရှိတာပေါ့နားလဲအဲ့ဒါမှ तू ကကိုယ်တိုင်ခံစားမှနားလဲလာမှာဒီလိုမျိုးတွေဖြစ်တယ်ဗျာเนาะဆိုတော့အခုအချိန်မှာတော့ပြည်သူတွေဘဝရလဲပြတ်ကြပြီလေဒုက္ခလဲရောက်ကြ
။ဦးအိမ်နေလဲမီးလောင်တဲ့လူအလောင်း။ဇွာရီရပြက်တာပြက်မြို့ရီပြက်တာပြက်။ဘဝရီပြက်တေကြကြေကြ။ဆိုတော့ဒီလောက်ဆိုတော့တိလောက်ပြီးထင်ပါတယ်နော်။ဘယ်လိုပဲဖြစ်ဖြစ်သဘုံသကံကိုသွားဟပ်ပြီးလို့မရအောင်သဘုံသကံဆိုတာကတိုင်းဖြတ်ပြီးဖြတ်နေပဲ။သူ့အတူဘာကောင်းစင်းနဲ့တက်တက်ဟိုစေအာနာစင်ပြုတ်ကြရေးပဲပြုတ်ပြောတက်မတော်ပြုတ်အော်ပြုတ်ကြရည်ပဲပြုတ်ပြောဘာပုံကောင်းနေတယ်သဘုံတကံဆိုတာကတိုင်းချက်ပြည့်ချက်တွေပဲတိုင်းပြည့်ပြည့်မဟုတ်သူတို့တော့အားပေးလို့မရဘူးကျွန်တော်တို့ကတမရိုလ်ချစ်တာရည်မချစ်တာရည်တိုင်းနေတတ်တာမတိုင်းနေတတ်တာရည်တမရိုလ်ပျက်စီးစီလို့တဲ့စိတ်နဲ့ခင်ဗျားတို့တော့လှုပ်လို့မရတမရိုလ်ပျက်စီးတယ်တမရိုလ်ပြုတ်ဝင်သွားတိုင်းပြည့်ပြတ်သွားမှာတိုင်းပြည့်ကိုကာကွယ်ပေးမဲ့အင်အားစုကမရှိဘူးခင်ဗျားတို့အခုတွေ့ပြီလေသဘုံတကံนี่ခင်ဗျားတို့ကနနိုင်ငံရေးသမားတွေကိုအခုပြောနေတဲ့စကားတွေအများကြီးပဲသူတို့ကျွန်တော်ကြည့်တယ်လေ NUG တို့ PDF တို့ခုနတော့ဒီတပုံတွေလက်နက်ကန်အဖွဲ့စည်းတွေပေါ့ဗျာသူတို့ပြောတဲ့စကားတွေအများကြီးပဲဟုတ်လားမျိုးမျိုးပြောနေကြဒါပေမဲ့ပြည်သူတွေဒုက္ခရောက်နေတာကိုစာနာထောက်ထားတဲ့စကားတခွန်းမှမပြောဆိုတော့ဒီလူတွေကိုကျွန်တော်တို့ကတော့အားပေးလို့ရှင်အားကိုပဲပြန်ဒုက္ခရောက်တာပေါ့ဗျာဒါတချို့ပြည်သူတွေရဲ့ဘဝသူကြတော့ဈာညတာပေါ့နော်အာမပြီးတော့လည်းပဲအာပြီးတဲ့ပြည်သူတွေကြောင့်ဒုက္ခရောက်တာအခုတော့ဒီအခြေအနေတွေအားလုံးဒီအချိန်မှာတော့တနည်းစရာပြန်သုံးသပ်ပြီးတော့မှပြည်သူတွေကိုယ်တိုင်ပေါ့ဗျာနော်ဒီသဘုံသကံတွေအကျံဖတ်သမားတွေဟိုအာပြီးတာတွေကတင်ကြီးလို့ကျွန်တော်ယူဆတယ်နော်ယူဆတယ်ဒီလိုပဲဟိုတခြားနိုင်ငံမှာသွားအလုပ်လုပ်တဲ့ကျွန်တော်တို့ရဲ့နိုင်ငံသားတွေကျွန်တော်အမြဲပြောလေခင်ဗျားတို့ထောက်ပံ့နေတဲ့ဒီဟိုလှူနေတန်းနေတဲ့ပတ်စံတွေဟာကိုတိုင်းကြီးကိုပြန်ဖြတ်နေတာပဲကိုပြည်သူကိုပြန်တတ်နေတာပဲအဲ့ဒီတော့ပဲအခုခင်ဗျားတို့လှူနေတဲ့ငွေတွေရဲ့ဆိုးကျိုးတွေပဲလေနော်ဒီခဏိဒီတပုံသကံနေအကြံဖက်သမားတွေဟာသူတို့မှလက်နဲ့အင်အားတောက်တင်းတော့အဖြတ်ဆောင်အားကြီးမှာအဲ့ဒီအဖြတ်ဆောင်အားကြီးအောင်လို့ခင်ဗျားတို့ကလှူနေတန်းနေတဲ့အခါကျတော့ဒီရွာတွေဒီပြည်သူတွေအခုလိုဒုက္ခရောက်တာခင်ဗျားတို့ဟုတ်လားနိုင်ငံသားမအလုပ်တလုပ်ပြီးတော့မှလူနေတန်းနေတဲ့လူတွေရဲ့ပယောဂကြောက်ပေါ့ကျွန်တော်တို့ရဲ့ပယောဂလုံးဝမပအဲ့တော့ဒီလိုငွေလူနေတာတွေလည်းရပ်တင်တယ်လို့ကျွန်တော်ကဒီအချိန်မှာသိသိချင်းချပြန်စဉ်းစားတော့လေဗျာနော်ခင်ဗျားတို့လည်းမြင်ပြီလေဘာတွေဖြစ်လဲဆိုတာဒုက္ခတွေသူ့ပဲကိုယ်ပဲမှားတာဖြစ်မမှားတာဖြစ်ဖြစ်စိတ်ကိုခေါ်ရင်ဘာတွေဖြစ်လဲဆိုတဲ့ကိစ္စဒီအချိန်မှာပြန်သုံးသပ်တင်တယ်ဒီကြတာကတော့တက်မတော်ကတော့တိုင်းပြည်ကကိုရေးအင်အားစုဖြစ်တဲ့အတွက်အတူပြိုလဲအောင်တော့ခင်ဗျားတို့ဟိုကြိုးပမ်းလို့မရပြိုလဲပြိုလဲမှာမဟုတ်ပြိုလဲကြလည်းအကြောင်းမရှိဘူး။နော်အခုတည်ကြတာကခင်ဗျားတို့နောက်တလားနှစ်လားဆိုရင်စင်ပေါ်ရောက်ပြီလေ။နောက်ဆိုလို့ရှိရင်ခင်ဗျားတို့သိပါတယ်နော်။ဆိုတော့တက်မတော်ကတကယ်လို့ရင်သူဒီမှာအာသာချက်တွေအများကြီးရှိတယ်။တပုံဆိုတာတပုံပဲ။တက်မတော်ဒါရီနဲ့တပုံတွေကလက်နဲ့ကင်လာခြင်းတော့တူတယ်။ဂုံနူဝိသေသချင်းမတူဘူး။ဂုံနူဝိသေသဆိုတာကတက်မတော်သားတွေတိုင်းပြည်အတွက်နိုင်ငံအတွက်သူတို့ကဒါကာကွယ်ရေးတာဝန်တွေခန်းဆောင်ရင်လည်းအသက်ပေးလူရတာတွေဒါတွေတော့ရှိမှာပေါ့။သို့တော်လည်းအဲ့တိုင်းပြည်ကာကွယ်တဲ့တာဝန်ယူတာအတွက်သူကဂုံဒရက်ကမြင်တယ်။ခင်ဗျားတို့တပုံကတိုင်းပြည်ဖြတ်တဲ့ခေါင်းတွေအဲ့အကျံဖက် NUG PDF ဆိုတာတိုင်းပြည်ဖြတ်နေတာလေခင်ဗျားမတွေ့ဘူးလားလမ်းသားတွေမိုင်းခွဲတယ်တာဝါတွေမိုင်းခွဲတယ်ဟုတ်လားဒီကြေးရွာတွေမြို့တွေကနေပြီးတော့မှဒီတပ်စခန်းတွေကိုလာပြီးတော့ပြည်သူကိုဒိုင်းလောက်တာပေါ့နော်လူသားတိုင်းလောက်တာပြည်သူတွေကြားရအဲ့လိုလုပ်ရင်ပြည်သူတွေနစ်နာမယ်ဆိုတာဒုက္ခရောက်မယ်ဆိုတာခင်ဗျားတို့သိတဲ့နာပေါ့ဒါပေမဲ့မရဘူးဆိုတော့ဒါခင်ဗျားတို့တိုင်းချက်ပြည့်ပြတ်ပဲဆိုတော့ contract ချင်မတူအဲ့အရာတွေကိုအားလုံးကျွန်တော်တို့ရဲ့ပြည်သူတွေကလည်းစနစ်တကျနဲ့သုံးသပ်နိုင်ဖို့အချိန်ရောက်ပြီကျွန်တော်ကတော့အများရန်အဲနားချပြီးတော့မှခင်ဗျားတို့စနစ်တကျသုံးသပ်ပြပါတယ်ကျွန်တော်ကဟိုလော်ဘီလည်းမဟုတ်ပဲဘယ်ဘက်ကလော်ဘီလည်းမဟုတ်ဘယ်သူတို့ပျက်စီးစေလွယ်စိတ်နဲ့ပြောနေတာလည်းမဟုတ်ဘယ်လိုသွားတင်းနေဆိုတာကိုပဲကျွန်တော်ကသုံးသပ်ပြအဲ့တော့တိုင်းချစ်ပြည့်ချစ်ပြည်သူများကလည်းဘယ်လိုပဲဖြစ်ကျွန်တော်တို့ရဲ့တိုင်းပြည်အခြေအနေတက်မတော်အခြေအနေဘယ်လိုဖြစ်နေပါစေတမရောကကြဆုံးမှာတော့မဟုတ်ဘူးအချိန်တိုင်လို့ရှိရင်သူကသူအဲအချိန်ရတန်တော့မှလေနော်အချိန်ရတန်တော့မှခင်ဗျားတို့သတိထားကြည့်အချိန်ရတန်တော့မှနောက်တစ်လနှစ်လဆိုရင်စင်ပေါ်ရောက်ပြီ
နော်ဒါတကယ်ဆိုကိုလိုကိုလိုလူဆိုလို့ဆိုရင်ပလီကျွန်တော်လည်းပလီမှာပဲနော်ကျွန်တော်ကနိုင်ငံရေးကိုစနစ်တကျသုံးသပ်တဲ့လူဆိုတော့အရှိတရားတွေပေါ့နော်အဲ့တော့ခုနကပြောတဲ့ကိစ္စတွေပေါ့နော်တခါလေကျတော့နောက်ကျင်အောင်ထားမယ်ဒါကိုလည်းကျွန်တော်နားလဲဆိုတော့ကျွန်တော်လည်းပလီမှာပဲဒါပေမဲ့ကျွန်တော်ပလီတဲ့ဆိုရင်မဲ့ကျွန်တော်ကဒီလောက်ကြီးတော့ကြံကြံတန်းပလီမှာမဟုတ်ပြန်ထိန်းခြင်းတဲ့အချိန်မှာလည်းအကြံနဲ့အင်အားတွေကရှိနေအောင်ကျွန်တော်ကအရန်နဲ့အားလုံးကြိုပြင်တာပေါ့ဒီလိုမျိုးကျွန်တော်ကကျွန်တော်ရဲ့မသက်ဆိုရင်ပြောတာဟိုမခင်မလင်းနေမဖြစ်အောင်ပေါ့ဗျာနော်မခင်မလင်းနေမဖြစ်အောင်သူကြပါလို့ခုနကတော့စကန်းနေကြတာတော့ဘာလို့ဆိုလဲစကန်း10ခုရှိတယ်ဆိုရင်ဟို5ခုကြရင်တော်ပြီအဲ့လောက်ပဲအတက်ခံတယ်ဒီလိုမျိုးပေါ့ကျန်တာကိုပြန်စပ်ဖြစ်တယ်ဒီလိုမျိုးပေါ့တချို့ကအဲ့လိုခင်းချင်းမခင်းချင်းရမှလည်းရှိတယ်လေခုနကတော့ပြောလို့မျိုးပြတ်တာကြီးကြွားပြတ်တာလေတဘုံအဲ့အမှတဘုံရဲ့အစွမ်းကိုတဘုံရဲ့အဖြတ်စွမ်းကိုတိမာလေမဟုတ်ရင်ပြည်သူတွေတဘုံဝဲချစ်နေတာတချို့ပြည်သူတွေပေါ့ခင်ဗျာပြည်သူတွေဆိုတော့အကုန်လုံးတော့မဟုတ်ပါဘူးတမတော်ချစ်တဲ့ပြည်သူတွေအများကြီးရှိတယ်နော်အဲ့တော့ကြာခိုင်လုံးနဲ့ပြောရင်တော့တိတ်မကွာပါဘူးဟိုဘက်ဒီဘက်ကအဲ့ဘလို့ပဲဖြစ်ဖြစ်ဒီအချိန်မှာတော့ကျွန်တော်တို့ရဲ့ဒီဒုက္ခတွေကိုမြင်သိပြီးဆေးရဆူကျိုးတွေကိုကျွန်တော်တို့ပြည်သူတွေအားလုံးပေါ့หนีดิพิษิวาดิพิษิไซนิพิษิเนาะปิตุอาลองอ่ะญินเต็มญินเต็มเนี่ยด้วยเจนรุปิตุฤโกไรเจนรุเนี่ยสิทธิ์ฤเปลี่ยนมาคุณน่ะตะบงอาไปได้สิทธิ์ตะบงตัวอาไปต่อบีไม่ไปတော့มินุไปงาด้วยทุกข์อ่ะดิโลไม่เปลี่ยนอ่ะเนาะคุณน่ะတော့อ่ะอาตะบงตัวตั้วหลุเลยอาหลุเองงาတော့နိုင်ငံจามาอลุเลิกเลยทีมงานနိုင်ငံมางาတော့မပြေတော့မပြေရဘူးပေါ့ဒါပေမဲ့အနောက်မှာကြံခဲ့တဲ့ငါတို့ပတ်စံပို့နေတဲ့ပို့ပြီးတော့ဆောက်ရတဲ့အိမ်လည်းမီးလောင်လောင်သွားတာဒီလိုမျိုးတွေးရမှာအဲ့တော့အစိမ့်ပင်ကြီးလောင်းနေလည်းမလုပ်ကြပါနဲ့တော့ဒီပြင်ပနိုင်ငံတွေမှာအလုပ်သွားလုပ်နေတဲ့ကျွန်တော်တို့ရဲ့ပြည်သူတွေပေါ့ဗျာနော်ဒါကိုယ့်ပြည်သူအချင်းချင်းဒုက္ခရောက်ပြန်လုံနေသလိုဖြစ်နေတယ်အဲ့ဒီပတ်စံနေတာခင်ဗျားတို့တိုင်းပြည်ထဲမှာဒုက္ခရောက်နေတဲ့ပြည်သူတွေဆိုရင်အဲ့ဒါပို့ပြီးတော့မြင့်မြတ်တယ်အခုကျတော့ခင်ဗျားတို့ကငရုတ်တီတော့ဘူးလို့ပါလဲဟိုပါလေငှက်ပြစ်တာလေးပါအမျိုးမျိုးပဲခင်ဗျားပြောတာကျွန်တော်တော့မပြောတတ်ဘူးเนาะအဲ့တော့ဘယ်လိုပဲဖြစ်ကျွန်တော်တို့မြန်မာပြည်ကြီးကတော့ပြုတ်ကွဲလောက်တဲ့အထိဖြစ်မှာတော့မဟုတ်ပါဘူးကျွန်တော်လည်းဆွေးနေဒါပေမဲ့တခုတော့တည်နေတယ်ဘာတည်နေလဲဆိုတော့အဲပြုတ်ကွဲမှာတော့မဟုတ်ပြုတ်ကွဲတဲ့အထိပလီရင်လည်းအဲ့ပလီတဲ့အဆင့်ဒီမရောက်ခင်မှာသူကသူတခုတော့ဟိုအပြောင်းလဲတွေဖြစ်နိုင်တာပေါ့ဗျာဒီလိုပဲကျွန်တော်ကတော့မြင်တယ်လीเนาะအဲ့တော့အားလုံးဧည့်ညပါစေပြည်ကင်းညပါစေเนาะကျွန်တော်တို့မြန်မာပြည်လည်းအမြန်ရင်းညပါစေပြည်သူတွေလည်းကြုံတွေ့နေရတဲ့ဒုက္ခတွေကအမြန်ကင်းဝေးကြပါစေနိုင်ငံတော်အကြီးအကဲများတမတော်เนาะအားလုံးကကျွန်တော်တို့ပြည်သူတွေကိုအချိန်မီပေါ့ဗျာစောစောလင်းလင်းเนาะဒီဒုက္ခတွေကနေကင်းဝေးအောင်ကဲတင်စောစောနိုင်ပါစေတိုင်းကြီးမပြုတ်ကိုရအောင်လည်းကောက်ွယ်စောစောနိုင်ကြပါစေเนาะအားလုံးဧည့်ညပါစေဗျာเนาะဆုတောင်းပေးပါ